မင်္ဂလာပါရှင် Finish Education မှာပြန်လည်ကြိုဆိုလိုက်ပါရရှင်အခုကျွန်မသင်ကြားပို့ချပေးမယ်သင်ခန်းစာလေးကတော့ formatting သင်ခန်းစာလေးပဲဖြစ်ပါတယ် formatting မှာဆိုလို့ရှိရင်တော့ exam မှာ number format တွေကိုဘယ်လိုလုပ်မလဲနောက်တစ်ခါ alignment တွေကိုဘယ်လိုမျိုးချိန်ရမလဲ rotate တွေကိုဘယ်လိုလှည့်မလဲနောက်တစ်ခါကြာလို့ရှိရင်တော့ watermark တွေဘယ်လိုပြုလုပ်မလဲ format တင်းတွေကို copy ဘယ်လိုဆွဲမလဲဆိုတာလေးတွေကိုပြောပြသွားပေးမှာဖြစ်ပါတယ်ရှင်ပထမဦးဆုံးအနေနဲ့တော့ကျမတို့က number format တွေ date format တွေကိုဘယ်လိုပြုပြင်မလဲဆိုတာလေးကိုပြောပြသွားပေးမှာဖြစ်ပါတယ်ရှင်အခုပထမဦးဆုံးလူကြီးမြင့်တို့မြင်တွေ့နေရတဲ့ V column တိုင်းက date တွေပေးထားတာဖြစ်ပါတယ်အဲ့ဒီ date တွေမှာဆိုလို့ရှိရင်ကျမတို့ကပုံစံလေးတွေကိုပြောင်းလဲခြင်းနဲ့ design လေးတွေ format လေးတွေပြောင်းလဲခြင်းနဲ့ဆိုလို့ရှိရင်ပြောင်းလဲလို့ရပါတယ်အခုလူကြီးမင်းတို့မြင်တွေ့နေရတဲ့ date format က monday year ဆိုတဲ့ format ပဲဖြစ်ပါရဲ့ရှင်အဲ့ဒါကိုကျမတို့က day month year format ပြောင်းခြင်းနဲ့ဒါမှမဟုတ်လို့ရှိရင် day ကို day month year ကိုမှ month မှာcharacter လေးတွေထည့်ခြင်းတယ်အဲ့လိုမျိုးထည့်ခြင်းတဲ့အခါကျလို့ရှိရင်တော့ကျမတို့ formatting ပြုလုပ်ရပါတယ်ရှင် formatting ပြုလုပ်တဲ့အခါမှာဆိုလို့ရှိရင်ပထမဦးဆုံးမိမိပြောင်းလို့တဲ့ cell ကို select ပေးရမှာဖြစ်ပါတယ်ရှင်အဲ့အတွက်ကြောင့်မို့ကျမက date မှာB3 ကနေစပြီးတော့မှ select ပေးလိုက်ပါတယ်ရှင်ဘယ်ထိပေးမလဲဆိုတော့ကျမတို့ date ရဲ့ရေးထားတဲ့ entry အစုံB30 ထိကို select ပေးပါမယ်ပြီးရင်တော့ home tab ထဲမှာ horizontal home tab ထဲမှာ number group ရှိပါတယ် number group ရဲ့အပေါ်မှာ date ဆိုပြီးတော့ပြနေပါတယ်ရှင်အဲ့ဒါကတော့ number format တွေပြုလုပ်ခြင်းပဲဖြစ်ပါတယ်အဲ့ဒီကောင်ကို click တစ်ချက်နှိပ်ပြီးသွားလို့ရှိရင်ဒီအောက်မှာGeneral ရှိရယ် number ရှိရယ် currency ရှိရယ် accounting ရှိရယ် short date long date ဆိုပြီးတော့မှရှိနေပါတယ်ရှင်ကျမတို့က short date ပြင်ခြင်းတော့ short date ကို click နှိပ်လို့ရပါတယ်long date ပြင်ခြင်းနဲ့ဆိုလို့ရှိရင်တော့ long date ကို click နှိပ်လို့ရပါတယ်ရှင်ဒါဆိုလို့ရှိရင်တော့ဒါ long date ဖြစ်သွားပါပြီဒီမှာ long date ကို click နှိပ်လိုက်တယ်နော် long date ဖြစ်သွားပါပြီသူကရက်လနဲ့အကောင်လုံးကို Monday လား Saturday လား Tuesday ကအစ long day ကပေါ်ပြနေခြင်းဖြစ်ပါတယ်ရှင်အဲ့တော့ကျမတို့က short date ကိုမှကျမတို့က character တွေလည်းပါမယ် number တွေလည်းပါမယ်ပုံစံမျိုးနဲ့ပြောင်းချင်တယ်ဆိုလို့ရှိရင်တော့ကျမတို့ကဘယ်ကနေသွားမလဲဆိုတော့ home tab ထဲမှာ number ဆိုတဲ့ group ရှိပါတယ်အဲ့ group ရဲ့ဒီဘက်ဘေးနားမှာdown arrow လေးပြနေတဲ့ box လေးကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒီ box လေးကို click တစ်ချက်နှိပ်လိုက်လို့ရပါတယ် click ချက်နှိပ်လိုက်ပြီဆိုလို့ရှိရင်သူက number ဆိုတဲ့ဟာလေးကိုဒီ formatting ဆိုတဲ့ box လေးကြာလာမှာဖြစ်ပါတယ်အဲ့မှာဆိုလို့ရှိရင်လူကြီးမင်းတို့လိုချင်တဲ့ပုံစံကိုဒီမှာလာချိန်လို့ရပါတယ်ရှင်ကျမကတော့ day month year ကိုလိုချင်တယ် day မှာကnumber ထားပြီးတော့မှ month မှာက character ထားခြင်းတယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ဒီဘက်ကစင်မယ်ပုံလေးတိုင်းကိုယူလိုက်မှဖြစ်ပြီးတော့ okay လေးနှိပ်လိုက်ပါမယ်ရှင်ဒါဆိုလို့ရှိရင်တော့ day month year ဆိုပြီးတော့မှကြာလာမှာပဲဖြစ်ပါတယ်ရှင်လိုလိုက်ပြီးတော့မှ date တွေကိုပြောင်းလဲလို့ရပါတယ်မိမိစိတ်ကပြောင်းလဲလို့ရပါတယ်အဲ့လိုမဟုတ်ဘဲနဲ့ကျမတို့နောက်ထပ်ပြောင်းပြီးဆိုလို့ရှိရင်တော့ home tab ထဲမှာ number group တွေက down arrow လေးကိုနှိပ်ပြီးတော့ custom နဲ့လည်းလာပြီးတော့မှပြောင်းလဲလို့ရပါတယ်ဒီမှာဆိုလို့ရှိရင်DDMLY လေးလုံးနဲ့လည်းလာပြီးတော့ပြောင်းလဲလို့ရတယ်ပေါ့နော် M ကိုman တွေကိုအရှေ့ကောက်ရေးခြင်းနဲ့အကုန်လုံးဆိုရင်ကျမတို့ဒီမှာ M လေးကိုနောက်ထပ်တစ်လုံးထပ်ပြီးတော့ရိုက်လိုက်တယ်ဆိုလို့ရှိရင်တော့ man တွေကအရှေ့ကောက်ဖြစ်သွားမှာပဲဖြစ်ပါတယ်ရှင်ဒါဆိုရင် man တွေကအရှေ့ကောက်စာသားနဲ့ဖြစ်သွားလိမ့်မယ်ပေါ့နော်အဲ့လိုမဟုတ်ဘူးကျမတို့က shortcut key ကို number format ဘောက်ခေါ်နေဆိုရင် control နဲ့ 1 နဲ့ကိုနှိပ်လို့ရပါတယ်ရှင်အဲ့ဒါဆိုလို့ရှိရင်တော့ဒါshortcut key အနေဖြင့်သုံးလို့ရပါတယ်ရှင်အဲ့လိုပဲကျမတို့က number တွေကို number format သွင်းခြင်းတယ်ပေါ့နော် number တွေကို comma ကောက်တာမျိုးတွေဒါမှမဟုတ်လို့ရှိရင်အရှေ့က dollar sign တွေထည့်တာမျိုးတွေဒါမှမဟုတ်လို့ရှိရင် mmk တွေထည့်တာမျိုးတွေဆိုလို့ရှိရင်လည်းရှေ့မှာကျမတို့ date format လုပ်ပြသွားသလိုပဲ number တွေကိုပြုလုပ်လို့ရပါတယ်ပထမဆုံးကျမတို့ပြုပြင်ပြောင်းလဲခြင်းနဲ့ number တွေကို select ပေးရမှာဖြစ်ပါတယ်အဲ့တော့ကျမက select ပေးလိုက်ပါပြီ control 1 လေးနှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်တော့ format cell box လေးကြာလာပြီအဲ့မှာ general ရှိရယ် number ရှိရယ် currency ရှိရယ် accounting ရှိရယ်ပေါ့နော်ဒါကတော့ number တွေကိုပြုပြင်ပြောင်းလဲလို့ရတဲ့နေရာတွေပေါ့နော်ဒါဆိုလို့ရှိရင်ကျမတို့က general ဆိုလို့ရှိရင်အခုဒီမှာ symbol ပြထားတဲ့အတိုင်းနေရာမှာဖြစ်တယ် number ဆိုလို့ရှိရင်တော့သူက comma တွေမကုတ်ပေးဘူးလားကုတ်ပေးလားဆိုတာဒီမှာလာပြီးတော့မှcomma ကုတ်တာမကုတ်တာကိုဒီမှာလာပြီးပြောင်းလို့ရတယ် decimal place တွေကို2နေရာ3မလား3နေရာ3မလားပြောင်းလဲလို့ရတယ်ဒါပေမဲ့ number မှာဆိုလို့ရှိရင်တော့ကျမတို့ currency ပုံစံတွေရှေ့က dollar sign လား
ဒါမှမဟုတ်ရှင် MMK လားဒါတွေကိုထည့်လို့မရဘူးပေါ့နော်အဲ့ဒါလေးထည့်ခြင်းနဲ့ဆိုလို့ရှိရင် currency မှာလာပြီးတော့မှထည့်ရပါမယ်ဒါဆိုလို့ရှိရင်တော့သူကစင်မယ်အနေဖြင့်ဒေါ်လာဆိုင်ပြထားရဲဆိုတဲ့အတွက်ကြောင့်အမေရိကန်ဒေါ်လာပေါ့နော်အဲ့လိုမျိုးလေးတွေကိုအသုံးပြုလို့ရပါတယ်ရှင်အကောင့်နဲ့ currency ရဲ့ကတော့ပုံစံတူတူပါပဲရှင်တခုတည်းကကြိုက်တာသုံးလို့ရပါတယ်ရှင်အဲ့တော့ကျမက currency ကိုယူပြီးတော့ okay ထည့်လိုက်ပါမယ်ဒါဆိုရင်ဒေါ်လာဆိုင်လေးတွေနဲ့ဖြစ်သွားပါပြီရှင်နောက်တစ်ခုကတော့percentage ပေါ့နော် percentage ကိုဘယ်လိုပြောင်းနေလဲဆိုလို့ရှိရင်လည်းရှေ့ကနီးတူပဲပြောင်းလို့ရပါတယ်ရှင် percentage ကိုပြောင်းချင်ပြီဆိုလို့ရှိရင်ပြောင်းချင်တဲ့ cell ကို select ပေးပါမယ်ရှင်ပြီးသွားလို့ရှိရင်တော့ကျမတို့ကဘာလုပ်လို့ရလဲဆိုလို့ရှိရင်format cell ဘာကိုခေါ်မှာဖြစ်တဲ့အတွက်ကြောင့် control 1လေးနှိပ်ပါမယ်ဒီမှာ percentage ဆိုပြီးတော့ရှိပါတယ်အဲ့ percentage ကိုဒီမှာသူက symbol ပြထားပါတယ်ဒသမ2နေရာနဲ့ decimal place ယူမယ်ဆိုပြီးတော့ပြထားတဲ့အခါကျရင်ကိုကြိုက်ရင်တော့2နေရာယူလို့ရတယ်2နေရာမလိုချင်ဘူး3နေရာလိုချင်တယ်ဆိုလို့ရှိရင်လည်းဒီမှာလာပြီးတော့ decimal place တွေလာပြီးတော့မှတိုးလို့ရပါတယ်အတိုးလျှော့တွေပြုလုပ်လို့ရတယ်ပြီးရင် okay နှိပ်လိုက်လို့ရှိရင်တော့ဒါက percentage ဖြစ်သွားပါပြီရှင်ဟုတ်ကဲ့ရှင်ဒါကကျွန်မအခုပြောပြသွားပေးတာတော့ Myanmar format တွေကိုဘယ်လိုပြင်လဲဆိုတာကိုပြောပြသွားပေးခြင်းပဲဖြစ်ပါတယ်ရှင်နောက်တစ်ခုကတော့ alignment ချိန်တာလေးကိုပြောပြသွားပေးမှာဖြစ်ပါတယ်ရှင်ကျွန်တော်တို့ဒီ data တွေကို alignment ကို center ချိန်တာတို့ left hand side ချိန်တာတို့ right hand side ချိန်တာတို့ပေါ့နော်အဲ့လိုမျိုးတွေလုပ်လို့ရပါတယ်အဲ့ခါကြလို့ရှိရင်တော့ကျွန်တော်တို့ကသူကလည်းထုံးစံအတိုင်းပဲပြင်ခြင်းနဲ့ cell တွေကိုအရင်ဆုံး select ပေးရပါမယ်အဲ့တော့ကျွန်မကဒီက character တွေပေါ့နော်header name လေးတွေကိုကျွန်မက center ကိုရွှေ့ခြင်းတယ် center ကိုရွှေ့ခြင်းတယ်ဆိုရင်ရွှေ့ခြင်းတဲ့ cell ကိုအရင်ဆုံး select ပေးလိုက်ပါတယ်ပြီးတော့လို့ရှိရင်တော့ home tab ထဲမှာ alignment group ဆိုတာရှိပါတယ်ရှင်အဲ့ alignment မှာဆိုလို့ရှိရင်ဒီမှာကိုချိန်ခြင်းတဲ့ center တွေကိုလာပြီးတော့မှချိန်လို့ရပါတယ် center ချိန်တာရှိရ left hand side ချိန်တာ alignment left ချိန်တာရှိရ right ချိန်တာရှိရပေါ့နော်ဒါကကြတော့စာသားတွေကို top alignment ချိန်တာရှိရmiddle alignment ချိန်တာရှိရ bottom alignment ချိန်တာရှိရပေါ့နော်အခုကျမတို့ချိန်တာကတော့ bottom alignment ဖြစ်ပါရဲ့ရှင်အဲ့တော့ကျမတို့က middle alignment ကိုချိန်နေတယ်ဆိုလို့ရှိရင်တော့ middle alignment တွေကိုကလစ်တစ်ချက်နှိပ်လိုက်ပါမယ်ဒါကတော့တိတ်ပြီးတော့မသိတာဘူးပေါ့နော်ဒီလိုချဲ့ကြည့်လိုက်တဲ့ cell တွေမှာဆိုလို့ရှိရင်တော့ middle alignment ကဘာလဲ center left alignment ကဘာလဲ right alignment ကဘာလဲဆိုတာသိရပါမယ်အဲ့တော့ကျမတို့က top alignment ကိုချိန်ကြည့်မယ်နော်အဲ့ဒီတော့ကြောင့် top alignment ကိုကလေးတစ်ချက်နှိပ်လိုက်တယ်ဒါဆိုရင်အပေါ်ဆုံးကိုရောက်သွားတယ် middle ဆိုရင်အလယ်ရောက်လာတယ်ပြီးတော့လို့ရှိရင်တော့ bottom ဆိုလို့ရှိရင်တော့အောက်ရောက်သွားတယ်ပေါ့နော်ညာတော့အဖြစ်တော့ middle ပဲချိန်ကြပါရဲ့ရှင်ပြီးတော့လို့ရှိရင်တော့ကျမတို့ကဒီကောင်ကကြတော့ alignment left လား center လား right လားကိုချိန်တာဖြစ်ပါတယ်အခုပုံစံမှာပြထားတာ alignment left ချိန်ထားတာဖြစ်ပါတယ်အဲ့တော့ကျမက center ကိုချိန်ပြီးရင် center ကိုကလစ်နှိပ်လိုက်လို့ရှိရင် data တွေအားလုံးက center ရောက်သွားပါမယ်အဲ့လိုမဟုတ်ဘူးalignment right ချိန်နေတယ်ဆိုရင် right ကိုနှိပ်လိုက်လို့ရှိရင် data တွေအားလုံးက right ဘက်ကိုရောက်သွားပါမယ်ကျမကတော့ header ဖြစ်တဲ့ကြောင့်မလို့ center မှာပဲထားပါမယ်ရှင်ဒါကတော့ alignment တွေကိုချိန်ပြသွားတာပဲဖြစ်ပါတယ်ရှင်အဲ့ဒီစာသားတွေပေါ့နော်အခု alignment ချိန်ထားတဲ့စာသားတွေကို rotate လဲလှည့်လို့ရပါသေးတယ်အဲ့ rotate လှည့်ခြင်းလေဆိုလို့ရှိရင်တော့ဆောင်းတော့က Myanmar cell box ပေါ့နော်အဲ့ဒီဟာကိုပြန်ခေါ်လို့ရပါတယ် control 1နဲ့အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်လည်း home tab ထဲမှာ alignment group ထဲမှာဘေးနားမှာ down arrow လေးရှိပါတယ်အဲ့ဒီ down arrow မှာ alignment setting ဆိုပြီးတော့ရှိပါတယ်အဲ့ဒါလေးကို click တစ်ချက်နှိပ်လိုက်လို့ရှိရင်လည်း alignment ကိုရောက်ပါတယ်ရှင်အဲ့ alignment မှာဆိုလို့ရှိရင်ဒီမှာချိန်လို့ရတာ horizontal ကို center လား vertical ကို center လားပေါ့နော်ပြီးတော့ရှင် tab control တွေကိုလည်းပြုလုပ်လို့ရအဲ့လိုမျိုးဟာတွေ map cell တွေပြုလုပ်လို့ရတယ်ပြီးတော့လို့ရှိရင် alignment ကိုဒီဘက်က ratio တွေလိုက်လဲdegree လိုက်လဲချိန်လို့ရပါတယ်ရှင်ဒီ degree လိုက်ဆိုကျွန်မတစ်စောင်းလေးထားခြင်းတော့ကျွန်မဒီမှာမောက်ပိုင်နာလေးကိုဖိပြီးတော့မြားလေးကိုအပေါ်ရွှေ့သွားပါတယ်43 degree ပေါ့နော်အဲ့ဒီ43 degree ကိုထားကြည့်မယ်ဆိုဘာဖြစ်မလဲဆိုတော့ကျွန်မ okay လေးနှိပ်လိုက်ပါတယ်ဒါဆိုလို့ရှိရင်တော့43 degree အတိုင်း character တွေကစာသားတွေကအပေါ်ကို43 degree ရွှေ့သွားမှာဖြစ်ပါတယ်ဒါကတော့ rotate လှည့်တာပဲဖြစ်ပါတယ်ရှင် tab တွေကို rotate လှည့်တာပေါ့နော်ဟုတ်ကဲ့ပါပြီးသားလို့ရှိရင်တော့ကျွန်မပြောပြပေးမှာကတော့ formatting တွေဘယ်လို copy ဆွဲလဲပေါ့နော်ဥပမာဆိုရင်ကျမတို့ကဒီမှာ
Myanmar formatting တွေ့ထားတယ်အဲ့တော့ product A မှာ Myanmar formatting တွင်းထားရဆိုရင် product B မှာလည်းဒီ data တွေကိုကျမတို့ကနောက်ထပ်တစ်ကြိမ်ပြန်လုပ်ရမယ် percentage တွေဆိုလည်းကျမတို့ကပြန်ပြီးတော့မှရှင်းတဲ့ကိုက်ညီမှုဖြစ်အောင်လုပ်ရမယ်ပေါ့နော်အဲ့လိုလုပ်ချင်တယ်ဆိုလို့ရှိရင်ကျမတို့ကထပ်ပြီးတော့မှဒီ selection ပေးတယ်ဒီဘက်ကိုလာပြီးတော့မှ format Myanmar format တွေကိုခေါ်ပြီးတော့မှတစ်ဆင့်ချင်းမလုပ်တော့ဘဲနဲ့အရှိရပုံစံတူတိုင်းကိုလုပ်မယ်ဆိုလို့ရှိရင်တော့ကျမတို့ကပုံစံတူလုပ်ချင်တဲ့ cell တွေကို select ပေးပါတယ်ပြီးတော့လို့ရှိရင် home tab ထဲမှာ clip ပါကူထဲမှာစိတ်တုပ်နေတဲ့ပုံစံလေးပေါ့နော်အဲ့ဒါ format painter လို့ခေါ်ပါတယ်အဲ့ဒီဟာလေးကို click တစ်ချက်နှိပ်ပါတယ်ပြီးရင်တော့ကျမတို့ကပြောင်းချင်တဲ့ cell တွေကို select ပေးလိုက်ပါမယ်ရှင်အဲ့ဒါဆိုလို့ရှိရင်တော့ဒါက format auto ပြောင်းသွားတာဖြစ်ပါတယ်ရှင်အဲ့လိုပဲကျမတို့က percentage ကိုလည်းပြောင်းပြီးသား percentage တွေကို select ပေးမယ်ပြီးသွားလို့ရှိရင်တော့ clip ပေါက်ဂရုထဲမှာ format painter ကို click တစ်ချက်နှိပ်မယ်ပြီးသွားလို့ရှိရင်တော့ကိုပြောင်းချင်တဲ့ cell ကိုတွားပြီးတော့မှ select ပေးပြီးတော့ mouse pointer လေးနှိပ်လိုက်မယ်ဆိုလို့ရှိရင် format တွေ auto ပြောင်းသွားတာဖြစ်ပါတယ်အဲ့ဒါကတော့ copy cell formatting လို့ခေါ်ပါတယ်ရှင်နောက်တစ်ခုကတော့ကျမတို့ watermark တွေထည့်တာပဲဖြစ်ပါတယ်ရှင်အဲ့တော့ကျမတို့ watermark ဘယ်လိုထည့်လဲဆိုတာကိုထပ်ပြီးတော့မှပြောပြသွားပေးမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ watermark ထည့်တဲ့အခါမှာဆိုလို့ရှိရင် watermark ကိုနှစ်နည်းထည့်လို့ရပါတယ်။တစ်နည်းကတော့စာသားပဲထည့်တာပါ။တစ်နည်းကတော့ photo တွေထည့်လို့ရပါတယ်ရှင်။အဲ့တော့ကျမတို့က watermark ထည့်မယ်ဆိုလို့ရှိရင်တော့ရိုးရိုး normal view ထဲမှာ watermark ကိုထည့်လို့မရတယ်လို့ normal view မှာလည်း watermark ကမမြင်ရပါဘူးရှင်။ဘယ်အချိန်မှလာမြင်ရလဲဆိုလို့ရှိရင် print ထုတ်တဲ့အချိန်မျိုးမှာမြင်ရတယ်လို့ viewပြောင်းထားလို့ရှိရင်လည်းမြင်ရပါတယ်အဲ့ဒီတော့ကျမတို့က watermark ထည့်တော့မယ်ဆိုလို့ရှိရင်ဒီ Excel ကို page layout မှာသွားပြီးတော့မှဒီ view ပေါ့နော်ကျမတို့ဒီအောက် button ညာဘက်အောက်မှာဒီ button လေးရှိပါတယ်အဲ့ button လေးကိုသွားနှိပ်လဲရပါတယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ကျမတို့ view tab ထဲမှာ view tab ထဲမှာ page layout ဆိုတာလေးရှိပါတယ်အဲ့ဒီ page layout view လေးကို click တစ်ချက်နှိပ်ပြီးတော့မှကျမတို့ header နေရာမှာheader နေရာမှာဓာတ်ပုံလေးတွေထည့်မယ်သို့မဟုတ်ကျမတို့ကဓာတ်ပုံမထည့်ခြင်းတဲ့လူကိုယ့်ရဲ့ company နာမည်ကိုဘယ်ထည့်ခြင်းတဲ့လူဆိုလို့ရှိရင်တော့ company နာမည်ထည့်လို့ရပါတယ်ရှင်အဲ့တော့ app header လေးမှာကျမတို့ကစာလေးသွားချလိုက်မယ်ပေါ့နော်ကစာလေးချလိုက်တာနဲ့ header and folder ဆိုတဲ့ tab လေးတစ်ခုထပ်ပြီးတော့မှပေါ်လာမှာဖြစ်ပါတယ်အဲ့တော့အဲ့ header and folder ဆိုတာလေးကို click တစ်ချက်နှိပ်ပါမယ်ဒီမှာဆိုလို့ရှိရင်တော့ကျမတို့ကpicture ဆိုတဲ့နေရာလေးကိုရောက်သွားပါပြီရှင်အဲ့ဒါဆိုရင် picture ထည့်ခြင်းနဲ့ဆိုလို့ရှိရင်ကျမတို့က picture ကို click တစ်ချက်နှိပ်ပါမယ်ရှင်ဒါဆိုလို့ရှိရင် online ရော offline ရောပေါ့နော်နှစ်မျိုးလုံးထည့်လို့ရပါတယ်ကျွန်မကတော့ offline ပဲထည့်မှာဖြစ်တဲ့အတွက်ကြောင့်မလို့ offline ကို click တစ်ချက်နှိပ်ပါမယ်ဒါဆိုလို့ရှိရင်တော့မိမိသက်ဆိုင်ရာဓာတ်ပုံရှိရဲ့လူနေရာကိုပတ်လန်းချောင်းရွေးပြီးသွားလို့ရှိရင်ဓာတ်ပုံလေးတစ်ပုံကိုထည့်လိုက်ပါမယ်ရှင်ကျွန်မကဓာတ်ပုံလေးကိုရွေးပြီးတော့ insert ဆိုပြီးတော့မှထည့်လိုက်ပါတယ်ရှင် header နေရာမှာထည့်လိုက်ပြီးဆိုတာနဲ့ဒီမှာဒီမှာတော့ picture ပဲပြရဲပေါ့နော်ကာစာကိုအပြင်မှာ click တစ်ချက်နှိပ်လိုက်ပြီဆိုရင်ဓာတ်ပုံလေးကရောက်ရှိလာမှာဖြစ်ပါတယ်အဲ့ဒီဓာတ်ပုံလေးကိုနေရာရွှေ့တာတွေပါပြုလုပ်ချင်တယ်ပေါ့နော် center ကိုထားချင်တယ် center ကိုထားချင်တယ်ဆိုလို့ရှိရင်တော့ကျမတို့ဒီမှာဓာတ်ပုံလေးရဲ့အရှိ M ဆိုတဲ့နေရာမှာပေါ့နော်ကာစာချပြီးတော့ဆိုတဲ့နေရာလေးမှာကာစာချပြီးတော့မှအန်နာလေးခောက်ပြီးတော့မှကျမတို့ကနေရာကိုရွှေ့လို့ရလို့ format picture မှာလည်းသွားပြီးတော့မှဒီ picture ရဲ့ size တွေ height တွေ width တွေကိုလည်းလာရောက်ပြီးတော့မှပြင်လို့ရပါတယ်ရှင် height တွေပြင်နေတယ်ဆိုလို့ရှိရင်အတိုး short ကိုဒီမှာလာလုပ်လို့ရပါတယ်ရှင် height အတိုး short လုပ်မယ် width အတိုး short လုပ်မယ်เนาะပြီးတော့လို့ရှိရင် picture ကိုcenter စားချင်တာလား top ထားမှာလား left right top bottom ဆိုပြီးတော့ပြောင်းလို့ရတယ်လို့ brightness တွေကိုလည်းချိန်လို့ရပါတယ် contrast တွေကိုလည်းလာပြီးတော့မှချိန်လို့ရပါတယ်စာသားတွေရေးချင်တယ်ဆိုလို့ရှိရင်တော့ဒီမှာစာသားလာပြီးတော့မှရေးလို့ရပါတယ်ရှင်ဒါလေးကို okay လေးနှိပ်လိုက်ပြီဆိုလို့ရှိရင်တော့ဒါ picture ရဲ့ size ကလေးပြောင်းသွားပြီပေါ့နော် picture ရဲ့ size လေးပြောင်းသွားပြီဆိုလို့ရှိရင်ဒါကတော့ page layout view မှာပဲမြင်ရတာဖြစ်ပါတယ်ကျမတို့က normal view ကိုပြောင်းလိုက်မယ်ပေါ့နော်ဒီ normal view ကို click တစ်ချက်နှိပ်ပြီးပြောင်းလိုက်လို့ရှိရင်ကျမတို့ကအဲ့ဒီ watermark ကိုမြင်ရမှာမဟုတ်ပါဘူးဘယ်အချိန်မျိုးမှာမြင်ရလဲဆိုလို့ရှိရင်တော့နောက်တစ်ခါကျမတို့ control P လေးနှိပ်ပြီးတော့ print ထုတ်တဲ့အချိန်မျိုးမှာဟောဒီမှာ watermark ပါလာတာကိုမြင်ရမှာဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါရှင်ဒါကတော့ကျမက Excel မှာ watermark ဘယ်လိုထည့်လဲဆိုတာကိုပြောပြသွားပေးခြင်းပဲဖြစ်ပါရဲ့ရှင်အားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်ရှင်အားလုံးပဲအထူးပဲကျေးဇူးတင်ရှိပါတယ်